အားလုံးပဲမင်္ဂလာပါခင်ဗျာ Study in J Fiction ရဲ့ရင်းနှီးကြံငင်သောစကားလုံးများဆိုတဲ့အစီအစဉ်ကကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်ရဲ့ရင်းနှီးကြံငင်သောစကားလုံးများအစီအစဉ်မှာဖော်ပြပေးချင်တာကတော့အရင်တစ်ပတ်ဖော်ပြပေးဖို့တဲ့ Kimetsu no Yaiba Mugen Johin ရဲ့ရှေ့ကထွက်ခဲ့တဲ့ Kimetsu no Yaiba Mugen Deisha Hen ဆိုတဲ့ anime ရုပ်ရှင်တွေကကျွန်တော်ရင်ထဲကိုထိမှန်စေခဲ့တဲ့စကားလုံးတွေပါ Kimetsu no Yaiba ကိုသိရင် Mugen Deisha Hen Mugen Train ဆိုတဲ့ရုပ်ရှင်ကိုလည်းသိကြမယ်လို့ထင်ပါတယ် Mugen Train ကိုသိရင်တော့ဒီဇလန်ရဲ့ပဲ့ကန်ရှင်ဖြစ်တဲ့ M ပါရှိတာဒိန်းကိုကဆန်ကိုလည်းမသိဘဲနဲ့မနေကြဘူးလို့ထင်ပါတယ်နော်ဒိန်းကိုကဆန်ကဒီဇလန်ကနေတစ်ဆင့်ကျွန်တော်ရဲ့ရင်ထဲကိုစကားတွေအများကြီးနဲ့ပြတ်ပေါက်ခဲ့ပါတယ်အထူးသဖြင့်ဂျောဂင်းတော့ဆန်အပါမွန်3အာကာစာနဲ့တိုက်ပွဲမှာခံယူချက်တွေမတူကြတဲ့ဒိန်းကိုကုနဲ့အာကာစာတို့ရဲ့အပြန်အလှန်စကားပြောခဲ့နေကိုကျွန်တော်ရမ်းကြိုက်ပါတယ်ဘလို့အခြေအနေမျိုးမှာပဲဖြစ်ဖြစ်ကိုယ့်ရဲ့ခံယူချက်ကိုမယိမ်းမယိုင်စေဘဲနဲ့တက်တက်မတ်မတ်နေထိုင်သွားတဲ့ဒိန်းကိုကိုအတော်လေးသဘောကျပြီးတော့လေးစားပါတယ်ဒါကြောင့်လဲဒီရုပ်ရှင်ကိုခဏခဏပြန်ကြည့်ဖြစ်တယ်မန်ဂါကိုလည်းခဏခဏပြန်ပြီးတော့ဖတ်ဖြစ်တယ်ပေါ့နော်ဒီရုပ်ရှင်နဲ့ပတ်သက်ပြီးရင်းနှီးကြံခဲ့တာတွေကလည်းအတော်များတာမို့လို့ဗီဒီယိုတစ်ခုထဲမှာအကုန်ပြောရင်တော်တော်လေးရှည်သွားနိုင်တာမို့လို့အပိုင်း1နဲ့အပိုင်း2ဆိုပြီးတော့နှစ်ပိုင်းခွဲပြီးတော့ပြောပြရစီခင်ဗျကဲဒါဆိုရင်စလိုက်ရအောင် Mugen Train ကြီးမှောက်သွားပြီးတဲ့အချိန်မှာဂျောဂန်တော့ဆာအာကာစာကအဲ့ဒီနေရာကိုရောက်လာတယ်သူရောက်လာတဲ့ချက်ချင်းပဲဘိုက်ကဒဏ်ရာကြောင့်မြေပေါ်မှာပက်လက်လဲနေတဲ့တန်းကြီးတို့ကိုလက်သီးနဲ့ထိုးဖို့ကြိုးစားတယ်အဲ့ဒါကိုအနားမှာရှိနေတဲ့ဒင်းကုတ်ဆန်ကဓာတ်နဲ့အမြန်ခုတ်ပြီးတော့တားလိုက်တယ်ပြီးတော့အာကာစာကိုမေးတယ်ဘာလို့ဒဏ်ရာရထားတဲ့သူကိုအရင်ရည်ရွယ်ပြီးတော့တိုက်ရတာလဲနားမလည်နိုင်ဘူးအာကာစာအဲ့ဒီမှာဘယ်လိုပြောလဲဆိုတော့အားနေတဲ့သူတွေကိုမြင်ရင်အော်ဂလီဆန်တယ်သူကဘာလို့အားနေတဲ့လူတွေကိုမုန်းရတာလဲဆိုတာကတော့နောက်ထပ်ထွက်တဲ့ Kimetsu no Yaiba Mugen Johin Daisho ဆိုတဲ့နော်အခုလောလောဆယ်ယုံတင်နေတဲ့ရုပ်ရှင်ကိုကြည့်ပြီးရင်တော့အာကာစာရဲ့လူ့ဘဝတုန်းကကိစ္စတွေကနေတစ်ဆင့်အာကာစာဘာလို့အားနေတဲ့သူတွေမုန်းရလဲဆိုတာနားလည်နိုင်မယ်လို့ထင်ပါတယ်နော်ဒီမှာတော့ကျွန်တော်မပြောဘဲနဲ့ခြံခဲ့လိုက်ပါမယ်ဆိုတော့အာကာစာကအားနေတဲ့သူတွေကိုမုန်းတယ်ဒါပေမဲ့ဒင်းငိုကုဆန်ကတော့အားနေတဲ့သူတွေကကာကွယ်ပေးရမယ့်သူတွေလို့မြင်တယ်အဲ့ဒီမှာတင်စန့်ကျင်ဘက်အမြင်တစ်ခုကထိတ်တိုက်တွေ့ကြတယ်အဲ့ဒီအချိန်မှာဒင်းကိုကိုပြောလိုက်တဲ့စကားကအိုရေတိုကီမီတိုတဲ့ဝါမိုနိုဂိုတိုနော်ခါချီကီဂျွန်းကချီကောက်ရိုးတာငါနဲ့မင်းနဲ့ကအရာတစ်ခုရဲ့တန်ဖိုးကိုတတ်မှတ်တဲ့စံနှုန်းချင်းမတူကြတဲ့ပုံပဲခါချီကီဂျွန်းဆိုတဲ့စကားလုံးလေးဒီထဲမှာပါသွားတယ်နော်အဲ့ဒီမှာခါချီဆိုတာကတန်ဖိုးဖြစ်ပါတယ်ဒီနေရာမှာခါချီနဲ့အတိတ်ပဲရောထွေးနိုင်တာတော့ခါကာကုဆိုတာပါခါကာကုဆိုတာကကြတော့လက်တွေ့မှာဈေးနှုန်းဆိုတဲ့အဓိပ္ပာယ်နဲ့သုံးပါတယ်နော်ခါချီနဲ့ခါကာကုရဲ့ခွဲပြားမှုကိုတွင်းကြကြလေ့လာရင်ပြောစရာတွေအများကြီးရှိတာမို့လို့ဒီနေရာမှာတော့1000 2000ဆိုပြီးတော့ကိန်းကနန်းသတ်မှတ်ပြီးဖော်ပြလို့ရတာကခါကာကုဆိုတဲ့ဈေးနှုန်းကိန်းကနန်းနဲ့မဖော်ပြနိုင်တဲ့အဖို့တန်မှုဆိုတာကခါချီလို့ပဲအလွယ်တကူမှတ်ထားရအောင်အာကာစာကဒိန်းကိုကုနဲ့အပြန်လန်ဆပြီးတော့တိုက်ခိုက်တဲ့အခါမှာဒိန်းကိုကုကိုသူ့လိုမျိုးဒီမွန်လုံးမလားလို့ကန့်လန့်တယ်အာကာစာကပြောတယ်ဒိန်းကိုကုမင်းကအတော်တန်မာတာပဲမင်းရဲ့တိုင်းပညာမှာထိတ်တန်းရောက်ဖို့နီးစပ်နေပြီဒါပေမဲ့အထွတ်ထိပ်ဆိုတဲ့နယ်နိမိတ်ထဲကိုတော့မဝင်နိုင်သေးဘူးဘာလို့လဲသိလားမင်းကလူသားဖြစ်နေလို့ပဲလူသားဖြစ်တဲ့အတွက်အချိန်တန်ရင်အိုလာမယ်ပြီးရင်တေမှာပဲဒီမွန်သားဆိုရင်နှစ်100ပဲဖြစ်ဖြစ်နှစ်200ပဲဖြစ်ဖြစ်မင်းရဲ့စွမ်းရည်ကိုပို့ပြီးတော့မြင့်တက်မြင့်အောင်လေ့ကျင့်ပြိုးထောင်လို့ရတယ်ဒီမွန်လုံးမလားအဲ့လိုမျိုးကန်လန့်တဲ့ခါကျတော့ဒင်းကိုကူကသူကဘလို့အကြောင်းကြောင့်ပဲဖြစ်ဖြစ်ဒီမွန်မလုပ်ဘူးလို့ပြက်ပြက်သားသားကိုညင်းပါတယ်လူသားဖြစ်တဲ့အတွက်အိုရမယ်တေရမယ်ဆိုတဲ့အာကာစာရဲ့စကားကိုပြန်ချီပတဲ့ဒင်းကိုကူရဲ့စကားလုံးတွေကအယမ်းကိုလှပါတယ်အိုဤရုことも死ぬことも人間という儚い生き物の美しさだ。老いるからこそ、死ぬからこそ、たまらなく愛おしく尊いのだ。強さというものは、肉体に対してのみ使う言葉ではない。အိုခြင်းဆိုတာကိုသေခြင်းတရားဆိုတာကိုလူသားဆိုတဲ့ထိလွယ်ရှလွယ်တဲ့သက်ရှိတ attva တွေရဲ့အလှတရားတစ်ခုပဲ
အိုခြင်းတေခြင်းဆိုတာတွေရှိလို့ပဲလူဘဝဆိုတာအရန်ချစ်မြတ်နိုးဖို့ကောင်းပြီးမြင့်မြတ်တာကွတန်မာခြင်းဆိုတာရုပ်ပိုင်းဆိုင်ရာစွမ်းရည်ကိုဖော်ပြဖို့အတွက်ပဲသုံးရတဲ့စကားလုံးမဟုတ်ဘူးဒီစကားကတွေးစရာတွေအများကြီးရပါတယ်ကျွန်တော်တို့လူသားတွေဟာမအိုကြမတေကြတော့ဘူးဆိုရင်ပျော်စရာကြီးလို့တွေးမိမှာပါနော်မဟိုကြမတေကြတော့ပျော်စရာတော့ကောင်းပါရဲ့မအိုမတေတာကပုံမှန်ပဲဆိုတဲ့လူဘဝကြီးမှာငယ်ရွယ်နှုတ်ပြမှုဆိုတာတန်ဖိုးရှိအောင်ပါလားငယ်တုန်းရွယ်တုန်းမှာဘဝအတွက်ကြိုးစားတယ်ဆိုတာမျိုးကရောအတိတ်ပဲရှိအောင်ပါလားကိုချစ်ရတဲ့တစုံတစ်ယောက်ထိခိုက်သွားမှဆိုလို့စိတ်ပူရတာတို့ကာကွယ်ပေးရတာတို့မလိုအပ်တော့တဲ့အခါချစ်မြတ်တာရဲ့တန်ဖိုးကိုခုလိုမျိုးနားလည်ခံစားသိနိုင်အောင်ပါလားကျွန်တော်တို့တွေပစ္စည်းတစ်ခုကိုတရုတ်တရားနဲ့တန်ဖိုးထားကြတယ်ဆိုတာအဲ့ဒီပစ္စည်းကအလွယ်မရနိုင်လို့ပျက်စီးသွားလို့ရှိရင်လည်းအစားထိုးစရာမရနိုင်လို့အဲ့ဒါတွေကြောင့်မဟုတ်လားအဲ့ဒါကြောင့်အိုနာသေးခြင်းမရှိတဲ့လူဘဝကရောကောင်းတယ်လို့ပြောလို့ရကောင်းရပါမယ်လေချစ်မြတ်နိုးစရာကောင်းတယ်တန်မိုးရှိတယ်လို့မဆိုနိုင်ပါဘူးဒိန်းကိုကုဆိုင်ရဲ့စကားကဒီလိုဆိုလိုချင်တာလို့ကျွန်တော်ကသဘောပေါက်မိတယ်မအိုမသေးတဲ့ဘဝမှာနှစ်တည်ရာထောင်ချီပြီးတော့ခန္ဓာကိုယ်တန်မာအောင်လို့လေ့ကျင့်ပြိုးထောင်လို့ရပါမယ်ဆုံးရှုံးစရာလည်းမရှိလို့တန်မိုးထားစရာလည်းမရှိကာကွယ်ပေးစရာလည်းမရှိတာမို့လို့စိတ်ပိုင်းဆိုင်ရာကြံ့ခိုင်မှုဆိုတာရောရှိလာပါဦးမလားအဲ့ဒါတွေကြောင့်လေနှစ်တည်ရာနဲ့ချီပြီးတော့လေ့ကျင့်လို့ရုပ်ပိုင်းဆိုင်ရာစွမ်းရည်ဘလောက်ပဲပြည့်ဝသွားစိတ်ပိုင်းဆိုင်ရာစွမ်းရည်မပြည့်စုံမှုကိုမလိုချင်တဲ့ဒင်းကိုကုဆန်က強さっていうものは肉体に対してのみ使う言葉ではないနော်တန်မာတယ်ဆိုတာကရုပ်ပိုင်းဆိုင်ရာတန်မာမှုတစ်ခုတည်းအတွက်သုံးတဲ့စကားလုံးမဟုတ်ဘူးဆိုပြီးတော့ပြောလိုက်တဲ့ပုံပါပဲဒီစကားလေးတွေကမှတ်ရမယ့်ဂျပန်စကားလုံးလေးတွေကိုဆက်ထုတ်ပါမယ်အိုဤဒဆိုတာကအိုသည်လို့အဓိပ္ပာယ်ရတယ်နော်အဲ့ဒီခန်းကြီးနဲ့ပဲအိုရာကိုဖော်ပြတဲ့နောက်ထပ်စကားလုံးတစ်ခုရှိသေးတယ်ဖခဲရုဖြစ်ပါတယ်သူကလည်းအိုတဲ့အဓိပ္ပာယ်နဲ့သုံးတယ်ဒါပေမဲ့အိုဤဒနဲ့ဖခဲရုကဘယ်လိုကွာခြားလဲဆိုတော့အိုဤဒဆိုတာကအသက်အရွယ်အိုမင်းပြီးတော့စွမ်းရည်တွေကျလာတယ်ဆိုတဲ့အဓိပ္ပာယ်နဲ့ပြောတာဖြစ်ပြီးတော့ဖခဲရုကတော့အိုမင်းနဲ့အသွင်မြင်တွေပေါ်လာတာကိုပြောတာပါဒါကြောင့်တယောက်ယောက်ကိုရုပ်ကိုကြည့်ပြီးတော့မင်းအိုသွားတယ်လို့ပဲလို့ပြောတဲ့အခါမှာဖခဲရုလို့သုံးပါတယ်နောက်ထပ်စကားလုံးခါနာကြီးဆိုတာကတော့နုနယ်သောထိလေရှလေသောဆိုတဲ့အဓိပ္ပာယ်ပါပြီးတော့အိုင်ဆိုတဲ့အချစ်ရဲ့ခန်းကြီးလေးကို adjective အနေနဲ့ရေးတဲ့အခါမှာအီတိုးရှိချစ်မြတ်နိုးစရာကောင်းသောလို့သုံးပါတယ်ဒီလိုနဲ့တိုက်ပွဲအရှိန်မြင့်လာတာနဲ့အမျှဒင်းကိုကိုရဲ့သုံးတဲ့တိုက်ကွက်တွေကစုံလာပါတယ်အကစားကဒင်းကိုကူရဲ့ဓားစွမ်းရည်ကိုဘလောက်မြင့်ကြောင်းသူကအသိမှတ်ပြုတယ်ပြီးတော့ဒီလိုပြောတယ်この素晴らしい剣技も失われていくのだ教授郎悲しくはないのかဒီလိုပြောင်မြောက်တဲ့ဓာတ်တိုင်းပညာစွမ်းရည်ကလည်းမင်းသိလို့ရှိရင်ဆုံးရှုံးသွားမှာနော်教授郎ရေမင်းမဝမ်းမနေဘူးလား教授郎ကနော်ဒင်းကိုကူဆိုင်ရဲ့သူ့ရဲ့နာမည်အရင်က教授郎နော်ဒါကြောင့်အကစားကတောက်လျှောက်教授郎လို့ပဲဇာတ်လမ်းထဲမှာခေါ်ရတယ်အဲ့လိုပြောတော့ဒင်းကိုကူကဘာပြန်ပြောလဲဆိုတော့誰もがそうだ人間なら当然のことだဘယ်သူမဆိုဒီလိုပဲလေလူသားဆိုရင်တော့ဒါသဘာဝပဲလို့ပြန်ပြောတယ်သူပြောချင်တာကလူဘဝမှာပိုင်ဆိုင်ထားတဲ့အရာတွေကမတည်မြဲဘူးဆုံးရှုံးရမှာကိုကြောက်တယ်ဆိုတာကလူသဘာဝပဲအဲ့ဒါကိုသူကဒီသဘာဝကိုလက်ခံတယ်ဆိုတဲ့အဓိပ္ပာယ်နဲ့ပြောတာပါတိုက်ပွဲကပြင်းထန်တဲ့ပြင်းထန်လာပြီးအပြန်အလှန်ဒဏ်ရာတွေရလာကြတယ်ဒါပေမဲ့အာကစားကဒီမွန်ဆိုတော့ရသမျှဒဏ်ရာအကုန်ချက်ချင်းကိုပျောက်သွားတယ်ပြတ်သွားတဲ့လက်ကချက်ချင်းပြန်ထွက်လာတယ်ဒါပေမဲ့ဒင်းကိုကူရဲ့ဒဏ်ရာတွေကတော့အာကစားလိုမျိုးအလွယ်မပြောင်းနိုင်ပါဘူးအဲ့ဒီခါမှာအာကစားကဘလို့ခနဲ့လဲဆိုတော့ဒီမေကြည့်ငါးစီမှာမင်းရဲ့ခုတ်ထားတဲ့ဒဏ်ရာတွေဒီမှာချက်ချင်းကျတ်သွားပြီမင်းရောဘယ်နဲ့လဲပျက်စီးသွားတဲ့ဘယ်ဘက်မျက်လုံးကျိုးသွားတဲ့နံရိုးနဲ့ဒဏ်ရာရသွားတဲ့ကိုရင်းကလေးစာတွေဘလုံးမှပြန်မကောင်းလာနိုင်တော့ဘူးမင်းကဒင်မွန်ဖြစ်တယ်ဆိုရင်ဘယ်ဒဏ်ရာမဆိုရှက်တိဒဏ်ရာတပဲဖြစ်တော့မှာနော်ဆိုပြီးတော့ဒင်မွန်ဖြစ်ဖို့စီယုံရေးလောက်တာကိုအာကစားကခုတည်းကိုမလျှော့နိုင်သေးဘူးပြီးတော့ဆက်ပြောသေးတယ်ဒိုးအာဂိုက်တယ်မို့နင်းငင်းတဲ့ဝါအိုနီနီဝါခတ်တဲ့နိုင်ဘလို့ပဲစူးစားရုန်းကန်မလေးစီလူသားကတော့ဒီမွန်ကိုမနိုင်နိုင်ဘူး
အကစားပြောတာငင်းစရာမရှိပါဘူးဒီမိုနေဟာလူသားတွေထက်အဆမတန်ကိုအားကောင်းပါတယ်ဒီမိုနေကိုတတ်ဖို့လေပင်ကိုပြတ်အောင်ခုတ်နိုင်ရင်ခုတ်ဒါမှမဟုတ်လို့ရှိရင်လည်းသူတို့ကိုနိုင်တဲ့အစိတ်နဲ့တက်ရင်တက်အဲ့လိုမဟုတ်ရင်တော့နောက်ဆုံးကတော့หนีထွက်တဲ့အထိချုပ်ထားနိုင်မှာပဲရမှာပါဒဏ်ရာရလည်းချက်ချင်းပြန်ကောင်းနိုင်ပေမဲ့လူသားတွေကတော့တိုက်ပွဲကြာလာတာနဲ့မျှခြေကုန်လက်ပန်းကျပါပြီအကျိုးကျိုးပဲဖြစ်ပါပြီအဲ့ဒီအခြေအနေနဲ့အနိုင်ယူဖို့ဆိုတာအတော်လေးကိုမလွယ်ပါဘူးဒါပေမဲ့ဒီမိုနေလူသားတွေနဲ့ရှင်ဘလောက်ပဲအဆမတန်ဆွမ်းအားတာလုံးပါစေဘလို့ပဲအနိုင်ရနိုင်ကြီးကမြူမုံလောက်ပဲသေးတယ်ဆိုတော့ခေတ်ဆက်ဆက်လူသားတွေကအရှောင်မပေးခဲ့ကြပါဘူးဒီမိုနေကိုကြိုက်တယ်လို့စိုးမိုးချဲလေခွင့်မပေးခဲ့ကြပါဘူးရှိတဲ့အားနဲ့ခုခံတုံ့ပြန်ကြတယ်ဒါပေမဲ့အဲ့လိုမျိုးအဆမတန်အင်အားကွာခြားတဲ့ရန်သူတွေကိုလူသားတွေကတွေးတစ်စက်မြေမကြပဲနဲ့အနိုင်ယူဖို့ဆိုတာကတော့မဖြစ်နိုင်ပါဘူး။ဇတိရတာတွေအယမ်းများလုံးပါတယ်။အယမ်းကိုဝမ်းနေကိုကောင်းပါတယ်။ငါမနိုင်ရင်ငါသားငါတပည့်နိုင်လိမ့်မယ်ဆိုပြီးတော့ရှေ့ရလူတွေကဇတိခံပြီးတော့တိုက်ခိုက်ကြတယ်။သူတို့ရဲ့စိတ်ဓာတ်နဲ့ပညာကိုနှောင်းလူတွေစီလက်ဆင့်ကမ်းကြတယ်။အဲ့ဒီအကြောင်းအရာကပဲခိမေကျွန်တော်ယာယီပါဇလန်ရဲ့အဓိကဖော်ပြချက်လို့ထင်ပါတယ်နော်။ကဲစကားလေးရှည်သွားပြီဆိုတော့နောက်ဆုံးစကားလေးတစ်ခုကိုရွေးထုတ်ပြီးတော့ပထမပိုင်းဗီဒီယိုလေးကိုအဆုံးသတ်ပါရစေ။俺は俺の責務を全うする。ここにいる者は誰も死なせない。ငါဟာငါရဲ့တာဝန်ကျေပွန်အောင်လုပ်မယ်။ဒီနေရာမှာရှိတဲ့သူအားလုံးတယောက်မှမသိစေရဘူး။ဒင်းကိုကူဟာသူ့ရဲ့ငယ်စဉ်ကလေးကခံယူချက်ကိုလုံးဝအတင်းဆောင်မခံပါဘူး။သူ့အမေမသေးခင်မှာမှာခဲ့တဲ့ငါသားမင်းဟာသူများတွေထက်စွမ်းရည်ရှိတယ်။ဘာကြောင့်အားကောင်းတဲ့သူဖြစ်မွေးဖွားရလဲဆိုတာကိုသိလား။ဒါကိုယ့်တက်အားနေတဲ့သူတွေကိုကာဝယ်ပေးဖို့အတွက်ပါအဲ့ဒါကိုမမေ့ပါနဲ့။အမေရဲ့ဒီစကားဟာနင်းကိုကိုရဲ့စိတ်ထဲမှာတန်မိုးနှက်တယ်လို့မျိုးစွဲနေပါတယ်။သူ့ဘဝလမ်းတစ်လျှောက်လုံးမှာလည်းဒီဇိုင်းမမတ်ထားရှိထားတဲ့ခံယူချက်လည်းဖြစ်ပါတယ်နော်။အခု Mugen Train ကြီးမှာသူကစွန့်ရည်အရှိဆုံးဆိုတာကိုနားလည်တယ်။ဒါကြောင့်ကြံတဲ့သူ့ထက်အားနေတဲ့သူအားလုံးကိုသူကရအောင်ကာဝယ်မယ်ဆိုတဲ့အဓိပ္ပာယ်နဲ့ဒီစကားလုံးကိုအကစားကိုပြောလိုက်ခြင်းဖြစ်ပါတယ်နော်။ဒီစကားထဲမှာမှတ်ရမယ့်ဂျပန်စကားလုံးတွေကတော့セキムဆိုတာကတာဝန်ဝတ္တရားဆိုတဲ့အဓိပ္ပာယ်ပါပြီးတော့စပယ်တဲဆိုတဲ့စကားလုံးเนาะအဲ့ဒီခန်းကြီးလေးကိုကျွန်တော်တို့ buff အဖြစ်ပြောင်းသုံးတဲ့အခါမှာမတိုးစရုလို့သုံးပါတယ်နော်မတိုးစရုဆိုတာကတော့ကြေပြွန်လုပ်သည်လို့အဓိပ္ပာယ်ရပါတယ်ဒါကြောင့်セキムကိုမတိုးစရုတာဝန်ကိုကြေပြွန်လုပ်သည်ဆိုပြီးတော့တွေ့လိုက်မှတ်ကြရအောင်ကဲကျွန်တော်နဲ့ခန်းစားချက်တူတဲ့သူတွေရောရှိကြလားခင်ဗျနောက်ထပ်ဒုတိယပိုင်းမှာခန်းစားချက်တွေထပ်ပြီးတော့ဖွင့်ပါမယ်။ဆုံးထိနားထောင်အားပေးတဲ့အတွက်အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။